ဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစီးပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္ဒာဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွေ့လည်းအလေးအနက်ထား၍တောင်းပန်အပ်သည်ကိုလျှောက်ထားလိုပါသည်ခင်ဗျာ hi အားလုံးပဲမင်္ဂလာပါခင်ဗျာခုညပိုင်းမှာပေါ့နော်နောက်ဆုံးရသတင်းတွေတင်ဆက်ပေးချင်ပါတယ်နော်အဲ့ဒါဘာလဲဆိုတော့ဒီပဲခူးဆရာတို့ကိုပြစ်ခတ်ခံရတဲ့ပတ်သက်ပြီးတော့ပေါ့နော်စစ်ကောင်စီကပေါ့နော်ဒီနေ့မှဝန်ခံသွားပြီဖြစ်ပါတယ်နော်သူတို့ပြစ်တာပါဆိုမှတည်တည်ချာချာကြီးဝန်ခံသွားပါပြီနော်အဲ့တော့ဒီဘာဖြစ်လို့လဲဆိုတော့အခုချိန်မှာတည်တိုင်းပဲကန်ဆောင်တပိတ်တွေစလုပ်ဖို့နိုင်ငံတော်မှာဆော်ဟောပြီးတော့လှုပ်ရှားနေတဲ့အချိန်မှာသူတို့တော်တော်လေးကိုကြောက်ရတယ်မှာနော်ဒီမှာသူတို့ကိုယ်တိုင်ဖုံးမိနေရှိမှာပေါ့နော်ဖုံးမိနေရှိမှာဝန်ခံသွားတာတွေ့ရပါတယ်နော်အဲ့ဒီသတင်းပြင်ရင်တခြားသတင်းတွေကျွန်တော်တွိုင်းမှကြည့်လာအောင်နော်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်ဝိနေမိတာယုံဆရာတော်ကိုစစ်တပ်ကပြစ်တတ်မှုအပေါ်စစ်ကောင်စီကိုတပိတ်မှောက်တဲ့ပဒဏီကောဇနာကန်ဆောင်တပိတ်မှာတနိုင်ငံလုံးကတန်ခါတော်တွေပါဝင်ကြဖို့ယုံကြည်ထားတယ်လို့ချောင်းမျိုးနဲ့တပိတ်ဥဆောင်ဆရာတော်ဦးဇာနီရက်ကရန်ကုန်ခေတ္တကိုပြောပါတယ်တပိတ်ကစားဖို့အစဉ်ရှိနေတယ်နော်23ရက်နေ့ကစပြီစကိုင်းတိုင်းချောင်းမျိုးနဲ့ကတန်ခါတော်တွေဟာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်ဝိနေမိတာယုံဆရာတော်ကိုပြစ်တတ်လိုက်တဲ့စစ်ကောင်စီကိုပဒဏီကောဇနာကန်ဆောင်တပိတ်စတင်ပြုလုပ်ခဲ့တာဖြစ်ပြီအဲ့ဒီပရဏီကောဇနာကန်ဆောင်ခြင်းဆိုတာဟာစစ်ကောင်စီကိုတန်ခါဒုကအဆက်ဆံမပြုဖို့တညီတညွတ်ထဲဆုံးဖြတ်ချက်ချတာဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီလိုပရဏီကောဇနာကန်ဆောင်တပိတ်ကိုအဖြစ်မဲ့မပေါ်မချင်းဆက်လက်တပိတ်မှောက်သွားမှာဖြစ်တယ်လို့လည်းဆရာတော်ဦးဇာနီရက်ကမိန့်ကြားထားပါသေးတယ်။လက်ရှိနိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့ဝင်ဝင်းနေမိတ္တယုံဆရာတော်ကိုစစ်တပ်ကပြစ်တတ်မှုအပေါ်ယဟန်တန်ခါတွေအားလုံးကလည်းမကြည်နှက်မှုတွေရှိနေကြတဲ့အတွက်ကန်ဆောင်တပိတ်ပြုလုပ်ကြမယ်ဆိုတာကိုလည်းမျှော်လင့်ထားသလိုမန္တလေးတန်ခါတမကကိုတိုင်ဥဆောင်ဥရွက်ထုတ်ပြန်ထားတာဖြစ်တဲ့အတွက်ပဒဏီကောဇနာကန်ဆောင်တပိတ်မှာတနိုင်ငံလုံးကတန်ခါတော်တွေပါဝင်ကြဖို့ယုံကြည်ထားတယ်လို့လဲချောင်းမြို့နယ်တပိတ်ဥဆောင်ဆရာတော်ဥဇာနီရက်ကမိန့်ကြားထားပါတယ်ခင်ဗျ။တန်ခါတွေပါဝင်ပေါ်တော့ရန်ကုန်တော့တည်တယ်။တစ်ဆက်ထဲမှာပဲမန္တလေးတိုင်းမြင်းကျန်မြို့နယ်မှာစကားမဆရာတော်ဥတ္တမဟာလူနာပို့ပြီးပြန်လာတဲ့အချိန်အကြံဖက်ဆရာတော်ဆော့တီကမတင်ငါလို့ဆိုပြီးတနက်နဲ့ဝိုင်းဝန်းဖြစ်ခဲ့တဲ့အချိန်ဆရာတော်ဟာနေရာမှာပဲပြန်လွန်တော်မူသွားရပြန်တဲ့အပြင်အခင်းဖြစ်တဲ့နေရာမှာ PDF တွေလည်းမရှိပဲစစ်တပ်ကသာစုံမထားတဲ့နေရာဖြစ်ပြီး PDF ကိုလွှဲချနေပြန်တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဇွန်လ22ရက်နေ့ည9နာရီခွဲလောက်မှာပဲမြင်းညံမြို့နယ်မှာစစ်ကောင်စီကြောင့်ဆရာတော်လိုက်ပါလာတဲ့လူမှုကူညီရေးအသင်းကားကိုကင်းမုံဝင့်နေတဲ့အကြမ်းဖက်စစ်တပ်နဲ့ပြူစောထိပ်တွေကတနက်တွေနဲ့ဝိုင်းဝန်းပစ်ခတ်မှုအတွင်းဆရာတော်ဦးဥတ္တမဟာကားပေါ်မှာပဲတနက်ဒဏ်ရာနဲ့ပြန်တော်တော်မူသွားခဲ့ရတယ်လို့ဒေသခံပြည်သူတို့ကအခုလို့ပြောပါတယ်။ပေါ်ရတဲ့ဒီကိစ္စကိုလည်းမဖုံးရချင်တာကတော့အခြေအနေကြီးကထုံးတာလည်းအခုမှဒီကပေါ်မလာဘူး။ပေါ်လာတော့ကျွန်တော်ကဟိုကပင်လာလို့ဆိုတော့အိုက်ကြတာအေးတဲ့ဒီမှာဒါဒီကိစ္စကိုဒီမှာတော့တင်လာလို့ဆိုတော့ဒီကကျွန်တော်ပုံရတော့အဲ့ဒီနေရာမှာပုံကြီးဒီတော့လည်းကျွန်တော်ကြည့်ရတယ်ကြာတယ်။ပုံကြီးကလိုက်တာလေအဲ့ဒါကတော့တောင်းတာကဟိုကကျူတောင်းရတာအဲ့ဒီနေ့ကကြာကြတော့အကျံဖတ်စစ်တကပြစ်ခတ်လိုက်လို့စကားမဆရာတော်ပြန်တော်မူသွားတဲ့နေရာမှာမြေသိပီတီတက်ဖွဲ့မှမရှိပဲအကျံဖတ်စစ်တက်သားရှိတဲ့နေရာဖြစ်ပြီးတော့ဆရာတော်ကိုတက်ဖြတ်ပြီးတဲ့နောက်မှာတော့အကျံဖတ်စစ်တက် lobby media တွေကနေသူတို့ရဲ့ထုံးစံအတိုင်း PDF တက်ဖွဲ့တွေပြစ်တယ်ဆိုပြီးလိမ်လဲဝါဒဖြန့်နေတယ်လို့ဒါဟာတတိကြီးနဲ့လုံးဝမတရားကြီးလောက်ကျံပြောဆိုနေတာသာဖြစ်တယ်လို့ဒေသခံပြည်သူတို့ကရန်ကုန်ခေတ္တကိုပြောထားပါတယ်။ဒါပြင်အကျံဖတ်စစ်တက်ကဆရာတော်ကိုပြစ်တလိုက်တဲ့နေရာအနီးမှာမြင်းညံမြို့ရဲ့နာမည်အကြီးဆုံးဂျင်ဝိုင်းမှာတည်ရှိနေပြီ။အဲ့ဒီဂျင်ဝိုင်းကိုလည်းစစ်ကောင်စီတက်တဲ့ပြူစောထီတွေကပဲအကောက်ကောက်စားနေကြတာဖြစ်တဲ့အတွက်အဲ့ဒီအနီးတစ်ဝိုက်မှာသူတို့တွေပဲကင်းမုံဝင့်နေကြတာဖြစ်တယ်လို့ဒါကိုတတိကြီးနဲ့စစ်တပ် lobby တွေက PDF တပ်ဖွဲ့တွေကိုအပြစ်ပုံချပြီးမဟုတ်မမှန်သတင်းတွေနဲ့ဝါဒဖြန့်နေကြပြန်တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျ။တပ်ဖွဲ့မှလည်းစကဲဆရာတော်နဲ့ဒဏ်ရပြီးတော့ပါစလို့ပြောပါလို့ပြောတာနော်။သူတို့ကဘယ်နာပုံမှန်မသိဘူးနော်။အဲ့ဒဏ်ရလူကလင်းမြန်းနေပြီဆိုတာဖြေမှာတော့ပေါ်မယ်ထင်ပါနော်။စကိုင်းတိုင်းအင်းတော်မြို့နယ်မှာရှိတဲ့နန္ဒာရွာဘုံကြီးကျောင်းကိုအကျဉ်းဆက်စစ်တပ်ကလင်းရင်နဲ့ဘုံကျဲမှုကြောင့်တန်ခါတပားအပါဝင်ကလေးသူငယ်နဲ့အယက်သားပြည်သူ14ဦးသေဆုံးသွားခဲ့ရပြီး10ဦးကျော်ဒဏ်ရရထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တပြောပါတယ်။ဇွန်လ22ရက်နေ့ကပဲ
အင်းတော်မြို့နယ်မှာရှိတဲ့နန်တာချေးရွာဖုန်ကြီးကျောင်းမှာပြည်သူတွေစစ်ဘေးရှောင်နေတဲ့အချိန်အချမ်းဖက်စစ်တပ်ကဖုန်ကြီးကျောင်းကိုလေရင်နဲ့ရေရွက်သက်ရှိရှိဘုံကျဲချသွားတယ်ဆိုပါလေ။အဲ့ဒီမှာစစ်ကောင်စီတပ်ကကျဲချလိုက်တဲ့ဘုံဒီဟာဖုန်ကြီးကျောင်းအတွင်းကျောက်ရောက်ပကွဲသွားပြီးတန်ငါတပါးအပါဝင်ခလေးသူငယ်နဲ့အယက်သားပြည်သူ14ဦးသေဆုံးသွားခဲ့ရပြီးတော့နောက်ထပ်ပြည်သူ10ဦးကျော်လည်းဒဏ်ရာတွေရထားကြတယ်လို့ဒေသခံပြည်သူတွေကပြောထားကြပါလိမ့်ခင်ဗျ။ဒီတခါဂင်းပြည်နယ်ဘက်မှာတော့ကော်ဂရီမြို့နယ်ကအချမ်းဖက်စစ်ကောင်စီရဲ့စုပ်ပြီးတပ်စခန်းကို KNLA PDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်မှုအတွင်စေကောင်စီတပ်ကမိုးမူကြီးဝနာတိုးဆိုတဲ့သူအပါဝင်စစ်သား21ဦးကိုစစ်သုံးဘန်းအဖြစ်အရှင်ဖမ်းဆီးရမိထားပြီး38လက်နဲ့ KN တွေပါရရှိထားတဲ့လူ KNU တမဟာ6ဒူပလီယာခရိုင်ကတရင်ထုတ်ပြန်ထားပါတယ်အဲ့ဒီကော်ဂရီမြို့နယ်ကအချမ်းဖက်စစ်ကောင်စီရဲ့စုပ်ပြီးတပ်စခန်းကို KNLA PDF ပူးပေါင်းတပ်တွေကဇွန်လ21ရက်နေ့ကပဲအပိသက်သိမ်းပိုက်လိုက်တာပါအဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်သား6ဦးကတော့ပြစ်ခတ်မှုတွေအတွင်းမှာပဲအသီးသီးတေကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေပါများသွားပြီအဲ့ဒီစကန်ကဘုံမကြီးဝနာတိုးဆိုတဲ့သူအပါအဝင်စစ်သား21ဦးကိုပါစစ်သုံးဘန်းအဖြစ်အရှင်ဖမ်းဆီးရမိထားပြီးလက်နက်38လက်နဲ့ KN တွေလည်းတင်းစီရရှိထားတယ်လို့ KNU တပ်မ6ဒူပလီယာ KI ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျ Okay ဒါတော့ခေတ္တကဒီကနေ့ဇင်းနေဖြစ်ပါနော်ခုတော့တက်လာတာဖြစ်ပါတယ်အခုကတော့ကျွန်တော်တို့ဒီဘိုးဆရာတို့ပြစ်ခတ်မှုနဲ့ပတ်သက်ပြီးတော့နော်ဝင်ခံထားတဲ့ပြည်ဖန်ကျွန်တော်ကြည့်အောင်ပြောပါတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကရှင်းလင်းတင်ပြထားပြီးဖြစ်ပါသည်ဖေဟာဘကိုးမျိုးဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစည်းပဒါနနာယကဆရာတော်ဗဒ္ဒန္တမှုနေတာပြီးဝင်သစီးနှင်းလိုက်ပါလာသည့်မော်တော်ယင်သည်သာသနာရေးနှင့်သက်ဆိုင်သည့်အမှတ်အသားများမပါရှိသည့်အရရင်ဖြစ်ပြီးအရှိန်ပြင်းစွာမောင်းနှင်လာသည့်အတွေ့လုံခြုံရေးတပ်ဖွဲ့ဝင်များအနေဖြင့်လုံခြုံရေးအရာစစ်ဆေးရန်မှန်ချမောင်းနှင်ရန်နှင့်ရပ်တန့်ရန်တားဆီးဆောင်ရွက်ခဲ့ကြပါတော့လဲဆက်လက်မောင်းနှင်သွားသည့်အတွေ့ပြစ်ခတ်မှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနတ်ထံပြန်လွန်တော်မူသွားသည်ကိုဝမ်းနေပွေသိရှိရပါသည်ဖေဟာအတရင်မှာထွက်တာအလုံးမဟုတ်ဘူးနော်သူတို့ကောက်ကြော်တက်တဲ့အချိန်မှာသူတို့ပြစ်တယ်ပြောတာနော်ဒါရတယ်ပဲမရှိဘူးလားဒါသူတို့အကြောင်းမချက်ပေးထားတယ်မှာနော်ဖြစ်စဉ်နှင့်ပတ်သက်၍လဲတပည့်တော်တို့အနေဖြင့်အစင်းမြင့်အရာရှိကြီးများပါဝင်သည့်စုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်း၍ဖော်ထုတ်ဆောင်ရွက်လျက်ရှိပါသည်ဖေဟာဖော်ထုတ်ရရှိချက်များအပေါ်မူတည်၍အရေးယူဆောင်ရွက်မှုများကိုအလေးထားလှုပ်ဆောင်သွားမည်ဖြစ်ပါသည်ဖေဟာဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဖေဟာပရိယတ္တိသာသနာတွင်တန်ဖိုးရှိထင်ရှားကြော်ကြားလှသောတန်ဃာတော်အရှင်သူမြတ်တစ်ပါးဖြစ်သည့်အကိုမျိုးဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစည်းပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္ဒဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွေ့လည်းအလေးအနက်ထား၍တောင်းပန်အပ်သည်ကိုရှောက်ထားလိုပါသည်ဗျာတပည့်တော်တို့အနေဖြင့်ဆရာတကာလက်တွဲညီညာစွာဖြင့်သာသနာအကျိုးကိုဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းရိုသေလေးမြတ်စွာရှောက်ထားတင်ပြအပ်ပါသည်ဆရာတော်တန်ဃာတော်အရှင်သူမြတ်ကြီးတို့ဖေဟာဗုဒ္ဓသာသနာစီရန်တိတ်တုပါဖေဟာဘိုးချုပ်မှုကြီးမင်းအောင်လှိုင်းဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖြစ်ပါသည်ဗျာ။ကဲဒါတော့เนาะဘိုးချုပ်မှုရှိမင်းအောင်လည်းတာမင်းနဲ့လာပြီးတော့တောင်းပန်ကြပါเนาะ။ဒီဥစ္စာသူတို့ဘက်ကတကယ်ပြစ်လိုက်တာပါဆိုတော့တောင်းပန်တယ်။ဒါပေမဲ့ဖြစ်တဲ့ဖြစ်စဉ်ကတော့သူတို့ကောက်ရခိုင်းတယ်မရလို့ပြစ်တယ်ဆိုတဲ့ပုံစံပါเนาะ။ဒါပေမဲ့တရင်ကြီးကြားတာတော့ကားကကြော်တက်ပြီးတော့အဲ့ဒါကိုသူတို့ကလမ်းမဖြစ်တယ်ပေါ့เนาะ။ဘလိုပဲပြောပါတော့ခုချိန်မှာသူဝင်ခံလိုက်ရပါတော့ဒီမှာဘူချုံမကြီးမရောက်လာဆိုရင်ဒါမျိုးဝင်ခံတယ်မရောက်လာရင်ကိုယ်တိုင်ဝင်ခံတော့အကောင်းဆုံးပါတော့ဒါမှလည်းဒါကတော့ဘယ်သူမှတော့ဒီ
ီအားကြောင့်မခံရဆိုအားလုံးသိပြီးသားပါနော်အခုကန်ဆောင်တပိတ်ဆရတဲ့အားမှာသူတော်တော်ကြီးကိုကြောက်နေပါနော်အဲ့တော့ကန်ဆောင်တပိတ်ဖြစ်လာတယ်ဆိုသူတို့ဘက်ကတော်တော်ကြီးကိုထိန်းလို့မရမယ့်အနေအထားမှာရှိပါနော်ဒါတော်လိုင်းရဲ့အဆုံးသက်လည်းဖြစ်မယ်လို့ဒီပညာရှင်တွေသုံးသပ်ထားတယ်ရှိပါနော်အဲ့တော့ဘာဖြစ်လို့အခုသူတို့ဒီဝန်ခံလာတဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဆက်ဖြစ်မလဲဆိုတော့ကျွန်တော်စောင့်ကြည့်နေပါနော်ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ